စစ်တပ်ကအာဏာသိမ်းထားတဲ့မြန်မာနိုင်ငံမှာပဋိပက္ခတွေကပိုဆိုးဝါးလာနေပြီးစစ်ကောင်စီကိုပါလို့တဲ့သူ့ရဲ့သတင်းစကားကတော့အချိန်တွေကရေရှည်မတည်တတ်နိုင်တော့တဲ့ကြောင့်နဲ့တိုင်းပြည်နယ်လူမျိုးအတွက်ကွက်ပြားချနာတဲ့လမ်းကြောင်းကိုပြောင်းလျှောက်တင်တယ်လို့ဩစတြေးလျနိုင်ငံရဲ့ဝန်ကြီးဖန်နီဝါကဇွန်လ29ရက်နေ့မှာပြောကြားလိုက်ပါတယ်။လောင်နိုင်ငံမှာကျင်းပနေတဲ့ဒေသဆိုင်ရာထိပ်သီးအစည်းအဝေးပွဲတွေရဲ့ပြင်ပမှာသတင်းတောက်တွေကိုအခုလိုပဲပြောကြားခဲ့တာပါ။ဩစတြေးလျဟာမြန်မာနိုင်ငံပဋိပက္ခနဲ့ပတ်သက်လို့နက်နက်ရှိုင်းရှိုင်းစိုးရိမ်ပူပန်နေပြီးအာဆီယံရဲ့ငြိမ်းချမ်းရေးကြိုးပမ်းမှုကိုကြောထောက်နောက်ခံပြုထားကြောင်းပန်နီဝါကပြောကြားခဲ့ပါတယ်။ဒါကြောင့်မြန်မာစစ်အာဏာရှင်တွေစီသတင်းစကားကတော့သူတို့ဟာအာဆီယံနဲ့တခြားနိုင်ငံတွေနဲ့ဆက်လက်တွဲသွားပြီးတည်ငြိမ်မှုရရှိအောင်တက်နိုင်သမျှလှုံ့ဆော်သွားမှာဖြစ်ကြောင်းဒါပေမဲ့အခြေခံအားဖြင့်တော့အခုလောဆက်လက်ဖြစ်ပွားနေတဲ့ပဋိပက္ခတွေကြောင့်သူနဲ့သူ့လူတွေအတွက်ရေရှည်ခံမှာမဟုတ်ဘူးလို့ပန်နီဝါကပြောကြားသွားခဲ့ပါတယ်ခင်ဗျာ။